တ်တယ်လို့လူစိတ်ဝင်စားမှုများနေတယ်ကားလေးစီးရှိရပေါ့နော်သူကလည်း mini ev ကားလေးပဲဒီနေ့မှသားကအဲ့ဒီကားလေးကို review လုပ်ပေးခြင်းပါတယ်ဘာကားလဲဆိုတော့ wooling mego ကားလေးပါတရှိရုပ်ထုတ်ကိုကြည့်မယ်ဆိုရင်ရိုးရိုးရှင်းရှင်းလေးပဲပေါ့နော်တသေးကြီးကြီးလေးနဲ့ချစ်စရာလေး hack light တွေ data ring light တွေကလည်း LED တွေပဲဒီကားမှာဆိုရင်ထူးခြားတာ hack light ပေါ့နော်သူကအပေါ်အောက်ကို adjust လုပ်လို့ရတယ် okay ဘေးဘက်ကိုကြည့်မယ်ဆိုရင်သူ့ရဲ့အားသွင်းပေါက်ကဘယ်တစ်ခုညာတစ်ခုထားရတယ်ဒီဘက်မှာဆိုရင် DC နဲ့ဟိုဘက်ကတော့ရိုးရိုး AC ပေါ့နော် brain size က15လက်မအလွန်ဖြစ်တယ်သူ့ရဲ့ wheel base ကတော့10ပေကျော်ကျော်လေးရှိရပေါ့နော် ground clearance က10လက်မဝန်းကျင်လောက်တော့ရှိတယ်ဆိုတော့ဒီပေါ့နော်ကားလေးနဲ့ဆိုရင် ground clearance ကတော်တော်လေးမြင့်နေလို့ပြောလို့ရတယ်စီကဲထက်တောင်တော်တော်လေးမြင့်နေပေါ့နော်ပြီးခဲ့တဲ့အခါ review လုပ်ခဲ့တဲ့စီကဲနဲ့ဆိုရင်တော့ size ကတော့တိတ်မကွာဘူး shift ထက်တော့နည်းနည်းလေး size ကကြီးတယ်အဲ့ဆိုရင်အနောက်ပိုင်းကိုချက်လိုက manure ပဲပေါ့เนาะ cargo space ကတော့330 liter ဆက်နေလို့တော့ပြောထားတယ် patchwork အမျိုးစားထဲမှာဆိုရင်တော်တော်လေးကျယ်တယ်လို့ပြောလို့ရတယ်အထဲထဲကဆောက်လဲနှက်တယ်ပေါ့เนาะတကယ်လို့ဒီထက်ပို့ပြီးတော့ထည့်ခြင်းနေဆိုရင်ရှေ့ကကောင်ကို4 round လောက်ပြီးတော့လဲထည့်လို့ရတယ်ဒီအနောက် cargo လေးကျယ်တာတော့ဒါတော်တော်လေးသဘောကျတယ်ပေါ့เนาะဆိုတော့ဒါတော့တွင်းကလေးကိုတော့ကြည့်လိုက်ရအောင်အဲ့တော့ရောက်ပြီပေါ့နော် interior လောက်ထားတဲ့ design တွေကလည်းရိုးရှင်းရှင်းလေးနဲ့ vintage စံနဲ့ပြီးတော့ဒီကမှဆိုရင်ထိုင်ကုန်တွေအကုန်လုံးကိုလေဒါနဲ့ပဲလုပ်ထားတယ်ထိုင်နဲ့ feeling ကလည်း comfort ဖြစ်တယ်အရှေ့ထိုင်ကုန်တစ်ခုလုံးရဲ့ adjustment ကရိုးရိုး manual ပဲပေါ့နော်လက်ထိတဲ့နေရာတော်တော်များများမှာတုံးထားတဲ့လေဒါတွေကလည်း soft touch တွေပဲ steering ကခံရတာတော့တိတ်ပြီးတော့ city ပြန်ပိုင်းတော့မရှိဘူးပေါ့နော်အခွေပြူတွေလည်း smooth ဖြစ်တယ်ထောက်မနေဘူးပေါ့နော်ပြီးတော့ steering control button တွေကလည်း feedback ကောင်းတယ်steering adjustment ကတော့ရိုးရိုးမန်နျူရယ်ပဲပေါ့နော်ပေါ်အောက်ပဲလုပ်လို့ရတယ် cluster နဲ့ infotainment ကိုတစ်စက်တည်းလုပ်ထားရပေါ့နော်အဲဒါတော့အရင်ဆုံး cluster ဘက်ကိုကြည့်ကြည့်မယ်ဒီမှာဆိုရင် date time ပါမယ်ပြီးတော့ current speed battery percentage တွေပြီးတော့သွားနိုင်တဲ့ကီလိုတွေလည်းပါတယ်ပေါ့နော်ဒီမှာဆိုရင်တရုတ်လူတွေရေးထားတော့လေသူက language လည်း change လို့မရအောင်ဆိုတော့မဖက်တတ်တဲ့သူအနေနဲ့ကတော့နည်းနည်းတော့အခက်တွေ့နေရပေါ့နော်ဒီကားမှာဆိုရင်ထူးခြားတာကဘာလဲဆိုတော့back camera ကို on လိုက်တာနဲ့ပုံမှန်ကားတွေမှာဆိုရင် infotainment မှာပေါ်တယ်ပေါ့နော်ဒီကားမှာဆိုရင် cluster မှာပေါ်တယ်သူ resolution ကဒါကြိုက်တဲ့တော့မပါပဲကြည့်ရတော့အဆင်ပြေတယ် camera ကတော့ 360° camera တော့မဟုတ်ပေါ့နော် infotainment ကိုကြည့်မယ်ဆိုရင် infotainment size က 10.25 inches ရှိတယ်သူ့ရဲ့ touch တွေကလည်း smooth ဖြစ်တယ်ပေါ့နော် lag မဖြစ်ဘူးဒီမှာဆိုရင် bluetooth တို့ internet တို့နဲ့လည်းချိတ်ပြီးတော့လည်းတုံးလို့ရတယ်ဒါပေမဲ့ apple carplay နဲ့ android auto တော့မပါဘူးပေါ့နော်ဒီကားမှာဆိုရင် driving mode က3ခုပါတယ် eco eco black sport ဆိုပြီး3ခုပါတယ်ဒီမှာဆိုရင် aircon က dual climate aircon တော့မဟုတ်ဘူးရိုးရိုးကြောက်ကြက်ပဲဒါမကြိုက်တဲ့အရာတစ်ခုရှိရပေါ့နော်ဒီမှာဆိုရင်ဒီနေရာတွေဒီနေရာတွေဒီနေရာတွေမှာတုံးထားတဲ့ဟာတွေက black state တွေက interior design ကိုဖျက်နေတယ်လို့ဒါတော့ခံစားရတယ်ဒီရောက်မှာဆိုရင် usb တစ်ပေါက်electronic parking brake auto horn နဲ့ကပ်ဖိုတာတစ်ခုရှိမယ် battery bank နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင် battery capacity က 31.9 kWh ဒီကားမှာသုံးထားတဲ့ battery မျိုးစားက lithium ion မျိုးစားကိုသုံးထားတယ် maximum torque က 150 Nm သွားနေတဲ့ range ကတော့333 km လောက်ထိတော့သွားလို့ရတယ်လို့တော့ပြောထားတယ်အားသွင်းချိန်ကရိုးရိုး AC နဲ့သွင်းမယ်ဆိုရင်9နာရီခွဲလောက်တော့ကြာတယ် DC နဲ့သွင်းမယ်ဆိုရင်တော့ 32-80% ကိုမိနစ်30လောက်ပဲကြာတယ် safety bike နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင် airbag ကနှလုံးပါတယ်ပြီးတော့ cruise control traction control တွေလည်းပါတယ်အရှိကန်ကတော့ဒီလောက်ပါပဲနောက်ခံတော့ကြည့်ရအောင်နောက်ခံကတော့အခုမြင်တဲ့အတိုင်းပဲပေါ့နော်နှစ်ယောက်ထိုင်မယ်ဆိုရင်တော့ AC တိုင်လို့ရတယ်သုံးယောက်ထိုင်မယ်ဆိုရင်တော့နည်းလေးတော့ကျက်သွားနိုင်တယ်ပေါ့နော် headroom ကဟာရက်နဲ့ဆိုရင်တော့မဆိုးမြင့်နယ်လို့တော့ပြောလို့ရတယ်လက်ရုံးကလည်း6လောက်အဆင်ပြေတယ်အဆင်ပြေပါတယ်ဆိုတော့နောက်ခံကတော့ဒီလောက်ပါပဲအားလုံးကိုခြုံပြောရမယ်ဆိုရင်ဒီကားလေးကမြို့တွင်းအတွက်လည်းမောင်းလို့တည်တော်တဲ့ကားလေးစီးလေးဖြစ်တယ်
သေးသေးလေးဆိုတော့လေပါကင်တက်လေတိတ်ပြီးတော့စိတ်ပူနေစရာမလိုဘူးပေါ့နော်ဇင်းတော့က800ကျော်ဝန်းကျင်လို့ပြောတယ်ပေါ့နော်ဒီဇင်းနဲ့ဆိုရင်တော့ဒါကတော့နောက်ထပ် feature လေးတွေတော့ပါသေးခြင်းသေးတယ်ပေါ့နော်ကျန်တာကတော့အကုန်လုံးစင်ပြပါတယ်ဆိုတော့ဒီကနေ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုရင်ပနိတာအော်တိုဘတ်မှာဆက်သွင်းမြင်လို့ရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲတတ်တာ